မင်္ဂလာပါခင်ဗျာ ARV တိုင်းဒေတာကြီးဖျာပုံခရိုင်ကြိုက်လက်မြို့နယ်ပြန်ကြိုင်းနယ်ပြည်သူ့ဆက်ဆံရေးဦးစီးဌာနနှင့်လူမှုဝန်ထမ်းဦးစီးဌာနတို့ပူးပေါင်းတင်ဆက်သည့်လိမ်ပိုင်းဆိုင်ရာအကြမ်းဖက်မှုတာစီကာကွယ်ရေးအသိပညာပေးတော်ရှိုးကိုစက်တင်ဘာလ17ရက်နေ့လယ်ပိုင်းကပြန်ကြိုင်းနယ်ပြည်သူ့ဆက်ဆံရေးဦးစီးဌာန Community Center ခန်းမ၌ဆောင်ရွက်ရာပြန်ကြိုင်းနယ်ပြည်သူ့ဆက်ဆံရေးဦးစီးဌာနမှဦးစီးရာရှိဒေါ်ရီမြင့်နှင့်လူမှုဝန်ထမ်းဦးစီးဌာနမှဦးစီးရာရှိဒေါ်နီလာအေးတို့ကလိမ်ပိုင်းဆိုင်ရာအကြမ်းဖက်မှုတာစီကာကွယ်ရေးအသိပညာပေးတည်ကောင်းစရာများကိုယခုလိုရှင်းလင်းပြောကြားခဲ့ပါတယ်ခင်ဗျာမင်္ဂလာပါညီမလေးမင်္ဂလာပါရှင်မအခုကျမတွေဒီတော်ရှုလေးရတော့အမတို့ပြန်ကြားရင်းနဲ့ပြုစံရုပ်ဦးဌာနနဲ့ညီမလေးတို့လူမှုဝန်ထမ်းဦးဌာနတို့ပူးပေါင်းကျမတွေလိမ်ပိုင်းဆိုင်ရာအကြမ်းဖက်မှုတာစီကာကွယ်ရေးနဲ့ပတ်သက်တဲ့အသိပညာပေးတော်ရှုလေးပဲဖြစ်ပါတယ်နော်ညီမလေးအဲ့တော့ကြောင့်မလို့ကအခုလက်ရှိပေါ့နော်အခုညီမလေးတို့ဒီလိမ်ပိုင်းဆိုင်ရာအကြမ်းဖက်မှုတာစီကာကွယ်ရေးနဲ့တုံ့ပြန်ဆောင်ရေးနဲ့ပတ်သက်ပြီးတော့ဒါမြန်မာနိုင်ငံကလက်မှတ်ရေးထိုးခဲ့တဲ့ခုနှစ်လေးကိုပြသပေးပါအောင်ညီမလေးဟုတ်ကဲ့ပါမလေပိုင်းဆိုင်ရာအကြံဖတ်မှုတာစီကာဝေးရင်းနဲ့တုံ့ပြန်ဆောင်ရွက်မှုကိုပူပေါင်းဆောင်ရွက်ရန်ပြည်ပခန့်အတွင်းအမျိုးသမီးများအားအကြံဖတ်မှုဆိုင်ရာကုလသမဂ္ဂအသွေးရင်းမှုချုပ်ဤအထူးကိုယ်စားလှယ်နှင့်ကုလသမဂ္ဂဆိုင်ရာမြန်မာအမြဲတမ်းကိုယ်စားလှယ်တို့သည်နေရောင်းမျိုးကုလသမဂ္ဂဌာနချုပ်နှင့်ပြည်ပခန့်အတွင်းလေပိုင်းဆိုင်ရာအကြံဖတ်မှုတာစီကာဝေးရင်းဆိုင်ရာပူးတွဲကြော်ညာချက်ကို2018ခုနှစ်ဒီဇင်ဘာလ9ရက်နေ့မှာလက်မှတ်ရေးထိုးခဲ့ပါတယ်မှဟုတ်ပါပြီညီမလေးအဲ့ဒါဆိုရင်ဒါဘလို့အကောင့်ထဲပေါ်ဆောင်ရွက်တယ်ဆိုတဲ့ဟာလေးလည်းပြောပြပါဦးညီမလေးအကောင့်ထဲပေါ်ဆောင်ရွက်တဲ့လုပ်ငန်းနဲ့ပဲဒီကတော့ကုသင်ကာပွဲချင်းကာပွဲဆောက်ရှောက်ချင်းစုံစမ်းစစ်ဆေးချင်းနဲ့တုံ့ပြန်ဆောင်ရွက်ချင်းပူးပေါင်းဆောင်ရွက်ချင်းစတဲ့လုပ်ငန်းနဲ့ပဲတွေနဲ့ဆောင်ရွက်ပါတယ်ဆိုရင်အဲ့ဒါဆိုဟုတ်ပါပြီညီမလေးအဲ့အခြေခံမူတွေလည်းရှိရဲ့ဟေးဆိုရင်ပြောပြပေးပါဦးညီမလေးဟုတ်ကဲ့ပါအမအခြေခံမူ၃ချက်ရှိပါတယ်အဲ့ဒါကြီးကတော့အကြံဖတ်ခံရမှုမှာလွန်မြောက်လာသူအားဗဟုပြုဖြည့်ရှင်ချင်းဆိုတဲ့တစ်ချက်နောက်ဖွဲ့ခြားဆက်ဆံမှုမရှိခြင်းနောက်ကျွလွန်ခံရသူရဲ့အကောင်းဆုံးအကျိုးစီးပွားကိုဖော်ဆောင်ခြင်းနဲ့ပတ်ဝန်းဆောင်ရွက်ခြင်းလို့ဖြစ်ပါတယ်။အဲဒါဆိုရင်ဒီမှာလေဒီတန်ကြားနိုင်တဲ့ဒီဖြစ်ရက်တွေလည်းနော်ပြောပြပေးပါအောင်နော်။ဟုတ်ပါဘူး။တန်ကြားနိုင်တဲ့ဖြစ်ရက်တွေကတော့အမေမတိန်မှုအသိအကျက်လက်ထက်ထိမ်းများမှုဒီလိန်ဂျုံပြုမှုပြိပခဖြစ်ပွားနေချိန်မှာလိမ်မန်းဆိုင်ရာခေါင်းပုံခေါင်းပုံဖြတ်ရန်ယူရကျက်ဖြင့်ကျွလွန်သည့်လူကောင်ကူးမှုလိမ်မန်းဆိုင်ရာနှင်းပန်းနှိမ့်ဆက်မှုတန့်ငယ်မရိမှုအလားတူပြင်းထန်ပြီးအခြားလိမ်မန်းဆိုင်ရာအကြမ်းဖက်မှုပုံစံမရိမှုကျုံလွန်အာထုံမှုဒီကိုတိုင်ကြားနိုင်ပါလေရှင်။အဲဆိုရင်တော့တိုင်ကြားနိုင်တဲ့နေရာလေးကိုလည်းပြောပြပေးပါဦးမယ်လေ။လူမှုဝန်ထမ်းဦးစီးဌာနကဖွင့်လှစ်ထားတဲ့24နာရီ helpline ဝန်ဆောင်မှု1566တို့၎င်း AR Data Data ကြီးလူမှုဝန်ထမ်းရုံးရဲ့3462683တို့၎င်းဆက်သွယ်တိုင်ကြားနိုင်ပါလေရှင်။တိုင်ကြားမှုအားဥပဒေအရစစ်စစ်အရေးယူဆောင်ရွက်နိုင်ရေးလည်းကူညီပေးပါရစေ။ဒါအပြင်တန်ကြားသူရဲ့အချက်တင်းအချက်လက်မပေါက်ကြားစေးရစ်ကိုအထူးအလေးထားကောက်ွယ်ပေးပါတယ်ရှင်။အဲဒါဆိုရင်နောက်တစ်ခါပေါ့နော်။ Now OSWSC ရဲ့ဝန်ဆောင်မှုတွေကိုလည်းရှင်းပြပေးပါဦးညီမလေးရ။ဟုတ်ကဲ့ပါ။အကြံဖတ်ခံရသည့်အမျိုးသမီးများအားဖြစ်စဉ်အခြေအနေအရတရားလုံခြုံမှုပေးရန်လိုအပ်ပါကလူမှုဝန်ထမ်းဦးစီးဌာနကဖွင့်လှစ်ထားသည့်အကြံဖတ်ခံရသောအမျိုးသမီးများအားတနေရာတဲတွင်ဝန်ဆောင်မှုပေးသည့် Center One Stop Woman Support Center OSWSC ကိုရန်ကုန်မန္တလေးလာရှိမော်လမြိုင်ရိုက်ကောမုံရစစ်တွေတို့မှလည်းလက်ခံဆောက်ရှောက်ပြီးလိုအပ်တော်ဝန်ဆောင်မှုများကိုလည်းဖြစ်စီပေးလျက်ရှိပါတယ်နော်။ဖြစ်တဲ့အနေနဲ့ကတော့မယ်တန်ငယ်မရိမှုကကျွလွန်ခံရသူဤအသက်အပန်းချပေါ်မှုတည်ရထောင်တန်း20နှစ်ထောင်တန်းတသက်6မှန်တဲ့ဖြစ်တဲ့မရိမှုတည်တသက်တကျွန်းတန်းဖြစ်စီထောင်တန်း10နှစ်ဖြစ်စီ6မှန်တဲ့ဖြစ်တဲ့မျိုးကိုလည်းပေးနိုင်ပါလေရှင်။အဲ့ဒါဆိုရင်အခုလိုမယ်တို့နော်ကြောင်ပြန်ကြိုင်းနဲ့ပြုစုဆန်းဆန်းဦးဌာနနဲ့ညီမလေးတို့ဗာပြီးပူပေါင်းဆောင်ရွက်ပေးတဲ့အတွက်ကြောင့်မလို့ညီမလေးတို့ကျေးဇူးတင်ပါတယ်။ဟုတ်ကဲ့ပါညီမတို့ကလူမှုဝန်ထမ်းဦးစီးဌာနကလည်းပြန်ကြိုင်းနဲ့ပြုစုဆန်းဆန်းရေးဦးစီးဌာနကိုလည်းကျေးဇူးတင်ပါတယ်ရှင်။ကျေးပါ့ဗျာ။ဒီတဲ့ရင်ကိုပြန်ကြိုင်းနဲ့ပြုစုဆန်းဆန်းရေးဦးစီးဌာနချိတ်လက်မြို့နယ်ရုံးမှာပြေးဖို့ထားတာဖြစ်ပါတယ်ခင်ဗျာ။